Mind TV Myanmar မှာကျူးဇော်ပါတယ်။ရန်ကုန်လူမိုက်လောကရဲ့125ဆင်းထဲမှာပါသောအင်းစိန်လူမိုက်ကြီးထောင်ထွက်ရဲဘက်ပြီးစကားစရဲ့လက်ကင်တို့ကျော်ဝင်းစိန်ဟာဒီစမလ၈ရက်နေ့ည9:00ချိန်စစ်နှစ်နာရီဝန်းကျင်ခန့်မှာဓာတ်ခုတ်တန်ရာတွင်ထိုးသွင်းတန်ရာတွင်နဲ့လမ်းပေါ်မှာခွေးတေကောင်တကောင်ဆွဲသလိုမျိုးအသက်ခံခဲ့ရပါတယ်။နာမည်ကြီးလူမိုက်ကျော်ဝင်းစိန်ဆိုသူကိုတပ်သွားသူဟာဘသူလဲလို့အများရဲ့သိချင
ကိုင်းတို့ဖြစ်တဲ့ကြီးမနိုင်လူမိုက်ပရိဒတ်သမားရောင်ဆောင်ငမျိုးစုကလည်းဖြစ်ပါတယ်ငမျိုးဆိုတာဘယ်သူလဲငမျိုးရဲ့နာမည်ရင်းဟာရမျိုးတိုင်းဖြစ်ပြီးပရိဒတ်လောကမှာတော့ဦးမျိုးလို့သူ့ကိုခေါ်ကြပါတယ်ငမျိုးရဲ့လူမှုကွန်ရက်စာမျက်နှာကိုကြည့်လိုက်ရင်ဖြင့်ငမျိုးဟာလူမိုက်တယောက်ဖြစ်လိမ့်မယ်စစ်တပ်ရဲ့လက်ကင်တို့ဖြစ်လိမ့်မယ်လို့ဘယ်သူကမှထင်သားမှာမဟုတ်ပ
ရမျိုးသိန်းခွန်နှမျိုးဆိုသူဟာ2012ခုနှစ်ရောက်ကလာလူသားမှုတစ်ခုရဲ့အဓိကကျူးလွန်သူတရားခံတဦးလည်းဖြစ်ပါတယ်။အဲ့ဒီအချိန်ကလေးကနှမျိုးဟာဝရမ်းပြေးဖြစ်ခဲ့ပြီးလက်ရှိအချိန်မှာစစ်တပ်ရဲ့ကျောတော်နောက်ခံပေးမှုနဲ့လူမိုက်ခေါင်းဆောင်တဦးအနေဖြင့်ရက်တည်နေထိုင်နေတာဖြစ်ပါတယ်။အာဏာသိမ်းပြီးနောက်စစ်တပ်ကနေမြေခံလူမိုက်တွေကိုဝင်းယူကစစ်အာဏာရှင်တော်လှန်ရေးအင်အားစုတွေကိုနှိမ်နှင်းဖို့၎င်းတို့ကိုအသုံးချခဲ့တာပဲဖြစ်ပါတယ်။ဒီထဲမှာနှမျိုးလိုလူမိုက်တဦးလည်းအပါအဝင်ပဲဖြစ်ပါတယ်။နှမျိုးဟာစစ်တပ်ရဲ့ကျောတော်နောက်ခံနဲ့အင်အားပုံပုံကြီးထွားလာကနာမည်ကြီးနေတာဖြစ်ပြီးသူဟာဝရမ်းပြေးဖြစ်တယ်ဆိုတာမိသူကမှသိရှိရတော့မှာမဟုတ်ပါဘူး။နှမျိုးကြည့်မနိုင်လူမိုက်ဘယ်လိုဖြစ်လာကြလဲ။2023ခုနှစ်အစပိုင်းမှာနှမျိုးတို့ဖွဲ့ဟာကြည့်မနိုင်ဘက်ကိုရောက်ရှိလာကြပြီးကြည့်မနိုင်နေခံလူမိုက်အုတ်ကာဆိုသူကိုညလုံးတစ်ဖက်ကိုထိုးပေါက်လက်နှစ်ဖက်နဲ့ခြေတစ်ဖက်ကိုရိုက်ချိုးခဲ့ပြီးနောက်ကြည့်မနိုင်လူမိုက်လောကမှာနှမျိုးဟာလူမိုက်ခေါင်းဆောင်သူဖြစ်လာပါတော့တယ်။အဲ့ဒီနောက်လူမိုက်နှမျိုးဟာကြည့်မနိုင်၅စီလူမိုက်အုပ်စုရဲ့ခေါင်းဆောင်ဖြစ်လာပြီးရန်ကုန်မြို့မှာအင်အားတောင့်တင်းနဲ့လူမိုက်အဖွဲ့တစ်ခုဖြစ်ဖြစ်လာခဲ့ပါတယ်။နှမျိုးအားကိုးရတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေကဘယ်သူတွေလဲ။နှမျိုးရဲ့နောက်ကွယ်မှာကြည့်မနိုင်စင်မလိုက်တစ်ဆက်ကစစ်ကောင်စီတပ်ဟာနှမျိုးကိုကာကွယ်ပေးထားပြီးနှမျိုးတို့အဖွဲ့အတွက်၅စီကပဇွန်တုတ်တို့နိုင်ငံသားကိုတင်ပို့မဲ့၅တို့ကိုပြီးပို့လေးရှိကြောင်းစုံစမ်းသိရှိရပါတယ်။ဒါအပြင်နှမျိုးမှာအားကိုးရတဲ့တပည့်နှစ်ယောက်ရှိပါတယ်။သူတို့ကတော့အောင်ကြီးဆိုသူနဲ့ရဲနိုင်ထွန်းဆိုသူဖြစ်ပါတယ်။အောင်ကြီးဆိုသူကတော့ TikTok လူမှုကွန်ရက်မှာအမြဲမြင်တွေ့နေရလိမ့်ရှိပြီးရဲနိုင်ထွန်းဆိုသူကိုတော့တွေ့မြင်ရခဲ့ပါတယ်။လူမှုကွန်ရက်မှာပြန့်နှံ့နေတဲ့လူမိုက်ကြော်ဝင်းစိန်ကိုတပ်ဖြတ်ခဲ့တဲ့ရုပ်တံမှတ်တမ်းမှာမတိမရှင်ဖြစ်နေတာကိုဒါနဲ့ထပ်မံထိုးသွင်းပြီးတတ်လိုက်တဲ့သူဟာနှမျိုးတပိအောင်ကြီးဖြစ်နိုင်ကြောင်းလူမိုက်အတိုင်းဝိုင်းကပြောဆိုထားပါတယ်။နှမျိုးကိုစစ်တပ်ကအရာရှိတွေကကျွန်တော်နောက်ခံပေးထားတာကြောင့်နှမျိုးရဲ့အကြမ်းဖက်မှုနှောက်ယှက်မှုတွေကိုရဲစခန်းမှာတိုင်ကြားပါကလည်းတိုင်တန်းသူကိုရဲစခန်းကပြန်လည်အကြမ်းဖက်ရိုက်နှက်လိုက်ရှိတယ်လို့သိရပါတယ်။နှမျိုးတို့ဘယ်လိုမိုက်ကြီးခွဲခဲ့ကြလဲ။မျိုးတို့ဘွေဟာကြီးနိုင်ငပြောတန်းစီကြီးနိုင်ကန်းသားစီနဲ့အားစီတို့မှာငမျိုးရဲ့တပည့်တွေကဆိုင်သေးရင်တလ3000ဆိုင်ကြီးရင်တလ3000နှုတ်ဖြင့်အာရမစက်ကြီးကောက်နေကြတာပဲဖြစ်ပါတယ်။၎င်းတို့ကိုစက်ကြီးမပေးတဲ့ဆိုင်တွေကိုတော့မျိုးမျိုးနှောက်ယှက်ပေးပြီးဖက်ပြေးရတဲ့အဆင့်ထိဖြစ်အောင်ငမျိုးရဲ့တပည့်တွေကလုံဆောင်လေးရှိတယ်လို့အဲ့ဒီ၅စီမှာနေထိုင်သူအချို့ကပြောကြပါတယ်။သူတို့ကငွေရှာမယ်ပတ်စံယူမယ်ရတာယူတာဗျာ။အခုကသူတို့ကလူအသက်အန္တရာယ်ကိုပါဒုက္ခပေးလာတာဆင်းလာလိုက်ရင်လည်းလူကအယောက်50နဲ့လို့ငမျိုးတို့အဖွဲ့အနိုင်ကျင့်တာကိုခံခဲ့ရဘူးသူကဒေါနာနျူးစ်ကိုပြောကြားခဲ့ပါတယ်အဆိုပါအနိုင်ကျင့်တာကိုခံခဲ့ရဘူးသူကငမျိုးဟာကြီးမနိုင်ဘက်ကိုကိုယ်တိုင်လာလို့မရှိပဲသူ့တပည့်တွေကိုသာအုပ်ချုပ်ခိုင်းထားတာကြောင့်ငမျိုးဟာစိတ်ပရိကိုင်းပြီးလူတက်နေတာလို့ပြောကြားပါတယ်ငမျိုးရဲ့မဟာမိတ်နဲ့ရန်သူတွေကဘယ်သူတွေလဲငမျိုးရဲ့မဟာမိတ်လူမိုက်အဖွဲ့တွေကတော့တာဂေတာလူမိုက်ဝင်းထိုးဝင်းတို့အဖွဲ့ဖြစ်ပြီးရုပ်ရှင်တရုပ်ဆောင်တွေဖြစ်ကြတဲ့ထူးခန့်ကျော်ထူးကြအာသာတရုပ်ဆောင်ပါကျဲအဆိုတော်ယုံလေးတို့နဲ့ခင်မင်းရင်းနှီးသူလည်းဖြစ်ပါတယ်လက်ရှိအသက်ခံခဲ့ရတဲ့အင်းစိန်လူမိုက်ကျော်ဝင်းစိန်တွေကတော့ကားအယောင်ဝဲကိစ္စနေမီလူတွေကိစ္စတွေမှာခဏခဏဆိုသလိုရံပွဲတွေဖြစ်နေကြတာဖြစ်ပြီးအစဉ်ပြေတဲ့ဆက်ဆံရေးမရှိကြောင်းသိရှိရပါတယ်ကျော်ဝင်းစိန်ရဲ့တပည့်ဆိုသူအများစုကလည်းအာနာသိမ့်ပြီးဓမြမှုတစ်ခုကြောင့်ဒ
Tong Nedo Yoshi Nida Chitaja, Joan saying Ane Nida Chima, Namuha, Ana Tila Dabelu, Dubai Taiwanga, Yoja Bade. Shango Muma, Joan Singo, Takede, who can a Patabi, Sikon Sigale, Cook Lashi Chainti, Pansi Nanga, Nashi Dejong, Tishi Kayabare, Kamia. Alamo, Jesu Demare.